Control jenis ni ya, boleh disuruh cina mau tu selesaian be mac. Kita buat control leh opirah bapa yang di lule ya, lele udah sana ino, sabo mana lumi aku selesaian window disuruh cina close down to you mac. Close down to you biro mac, lo ada ni ya lele online pilih mac mana. Tapi lo selesaian mac pilih na di mal, lo siapa biro lo ini ya rabe mana, dah aku ni dah aku ni buat aku cai dah. กดใจเดนนี่ก็ต้องอยู่รอต้องอยู่ในบ้านเนี่ยดินี่อะไรมาไฟนั้นใส่จีเอเดียวรอคีย์บอร์ดว่ากุญแจกุญแจไปเลยเนี่ยกระแสเราอย่าบ้านเนี่ยคอนโทรลคีย์บอร์ดออดาเลอพีวีรอดูอดันนี่อะไรมาโก้ซาตัวบ้านเนาะถ้ารอมากูปงเลวเว็บเปลี่ยนเปลี่ยนจีเนตัว Lau sen jenis dua dah dihari di sini lay lau dapat apa ya? Tapi kalau tengen jenis lau dia kama di lumiu pung kangkang leh di lay lau dia kama di sini lau siapa malu bau? Tapi memang taro ama aku pung memang lau sen jenis solo di pung leh ada tapi memang parah solo kuat sih jenis lau lay bilau piara bono. Tapi kalau tengen jenis lau dia kama aku kangkang leh ni sih memang pung leh lay lau pibo. Malu sih no, control atau zena pihon kopi lo, pihon telo ya mana? Ami yang ni kalau mudah suruh sih no, pihon belu sih no, dua pergos, dua belo, dua pergi belai mana? Di mana sih no di lobe, di pemain ni ni o, lay pihon belai mana? Atau opi mana? Di mana? Dulu lay pihon belai mana? Aku pilih di lobe, pada opi me, di mana lo ada ni ada dia live hebe lah. Di sabong ni ada resolution, kau ni pung ni matu elo, di sabong ni malu, di pung ni mana di pung ni, pinji dah. Tapi lo tengen jero pinji, kamera di sini lalu siapa malu, bono, dah memeh. Mungkin punya belum lalu biar esoklah, tapi bahu tu dah ane nene lain lalu biar apa sebab ni? Malu sih lo control order zaman biasa ba, bila kerja mawe lo ada ni ada dia lalu live hebe ba, di bawah zaman dia lalu ba, lo ada ni ada dia lalu live hebe ya.
ออเดอร์เลยพี่แม่หรืออาจารย์เนี่ยเลนี่โอไล่ไปรอสะต้วนไปมาบ่เนาะဒီဘက်မှာဆိုရင်တော့အပင်လေးတွေပဲပါတယ်တောင်တွေကိုအကုန်လုံးไล่ဖြတ်ပြီးတော့ ဒါကတော့အင်းကြီးကမပါဘူးတပိုင်းလေးပဲပါတယ်အတွက်ပါတဲ့နေရာလေးကနေအစာယူပြီးတော့အစာလိုက်သွင်းပေးလိုက်တာစော်ရီဒီနင်းတဲ့လေးကိုပြန်တင်မယ်ဆိုရင်တော့ပြန်တင်လို့ရတယ်ဒီမှာဘျူးတွေကိုသွားမယ်ပြီးရင်ကလေးရကိုက်ကိုနှိမ့်လိုက်ဒါတော့ပေတယ်တော့ပေတယ်အနားမှာတော့ကျနေလို့ဒါပေးကိုက်ကြောင်တွေရအောက်ရအောင် มาเองก็โทรออเดอร์เซ็นแล้วเปลี่ยนขอไปบ้าปีนเนาะโหลอัดแต่เนี่ยเลยมาไล่ไปแล้วผิดไปบ้าเนาะดีวิดีโอไฟล์นี้ก็จะรอบ่ฮู้ตุ๊ดะอเนเนี่ยจิไล่บ่เนาะตะเกลโลตะเงินจิ้นโนมาปองลงได้อาคามาดีอิเส้นนี่ไล่ลงเสียไม่รู้บ่าวดาก็รอมาปองอ่ะตะบายนี้ไปบ่าได้อะตั่วปองนี้นี่โหไล่เปลี่ยนไปอ่ะผิดไปได้ လိုအပ်တဲ့နေရာလေးမှာအော်တာကလေးနဲ့ဖြီးပြီးတော့ယူပါပြီးရင်လိုတဲ့နေရာလေးတွေကိုလိုက်ပြီးတော့ဖြီးပေးအော်တာကိုပြီးမယ်လိုအပ်တဲ့နေရာလေးမှာကလေးတစ်ချက်ဖြီးမယ်ပြီးရင်တော့ဒီမှာဆွေးတော့ပေးလိုက် ဒီ 11 နေရာလေးတွေကိုလိုအပ်တဲ့နေရာလေးကို order clean နဲ့ကလေးတစ်ချက်ဖြည့်မယ်ပြီးရင်လိုအပ်တဲ့နေရာလေးမှာအစားသွင်းမယ်နော် ဒီလိုကြော်ပါတော့ရဆိုလို့ရှိရင်တော့ control order sign နဲ့ပြန်ဆုပ်ပြီးပြန်လုပ်ပေးရမယ်ကြော်ပါလို့မရဘူး လိုအပ်တဲ့နေရာလေးမှာ order clean နဲ့ဖြည့်ပြီးတော့ယူမယ်ပြီးရင်ကိုလိုချင်တဲ့နေရာလေးမှာအစားသွင်းမယ် ဒါဇင်းနဲ့ပြန်ဆုပ်လိုအပ်တဲ့နေရာထဲမှာကလေးတစ်ချက်ဖြီးပြီးတော့နေရာလေးမှာအစားသွင်းမယ်။ဒီလောက်လေးဆိုလို့ရှိရင်တော့ရပြီနည်းနည်းထားလိုက်အောင်ပြီးလို့ရှိရင်တော့သူ့ကို control D နဲ့ selection ဖြောက်လိုက်ပါတော့။တကယ်လို့ကိုကဒီအနာစင်ကိုအသားဖြည့်တဲ့အခါမှာဒီအနာစုံတွေကိုပေးမထွက်ရှင်လို့ဆိုလို့ရှိရင်တော့ဒီမှာ log ချ ပြီးတော့လုပ်လို့ရတယ်เนาะဒါမှမှ selection ပေးပြီးလုပ်လိုက်တော့လဲအတူတူပဲပေါ့เนาะဒါနီလန်ကိုကြိုက်တဲ့နီလန်နဲ့သုံးပေါ့ပြီးရင်တော့မှာပန်တူးလေးကိုတစ်ဆက်ပြန်ယူမယ်ပြီးလို့ရှိရင်တော့ဒီနားလေးကနေပြီးတော့လီးမယ်ကိုလိုဇင်းတဲ့နေရာဒီလီးမှာပေါ့เนาะဒါကတော့တကယ်လို့ဒီဘက်နားလေးကနေပြီးတော့ ပြန်ယူလိုက်မယ်ကိုလိုလိုအပ်တဲ့နေရာနေထားလောက်ထိပေါ့နော်ယူမယ်ရိုက်ကလေးထောက်မယ်မင်းဆီလက်ရှင်ဖက်သားမှာတော့2လောက်ပေးမယ်โอเคကိုနှိပ်ပေးပါကွန်ထရိုးဂျီနဲ့နေရာပေါ်ပြီးတော့ control D နှိပ်ပါ right click ထောက်ဖေးဟာရီဆန်လေးကိုနှိပ်ပေးပါဒီဘက်ရွှေ့သွားပြီအမှန်လေးကိုရှင်းပေးမယ်ပြီးရင်ဒီဘက်နားလေးမှာ sorry move tool လေးကိုယူပြီးတော့ဒီဘက်နားလေးကိုရွှေ့လိုက်လိုက်မယ်ပြီးရင်တော့သူ့ကိုနေရာရှာပေး
ဘလောက်နေထားသေးဆိုလို့ရှိရင်ရမလဲနေရာချပေးရမယ်မန်လေးကိုရှိပေးပါဒီဘက်ကနည်းနည်းပေးတော့โอเคဒီလောက်နေထားလောက်ဆိုရပြီအမှန်လေးကိုချစ်ပေးမယ်ဒါဆိုလို့ရှိရင်တော့ချိန်ကြီးလိုက်ပါတော့ရပြီဆိုလို့ရှိရင်ခုနဒီအပေါ်လျာအသားကိုအမတို့ပန်တူးလေးယူပြီးတော့ဒီဘက်နားလေးကိုနည်းနည်းလေးပေးလိုက်ไรกลีเท้าเมสเลชันแผ่ตามาตู้หลอกไปมั้ยดีลีโอနှိပ်ไปပါ control d เนี่ยเซเลชันဖြောက်ไปပါတကယ်တော့ဒီမှာဖက်တာပေးတာနေနေတယ်ဆိုလို့ရှိရင်တော့ control order ဇက်နဲ့ပြန်ဆုပ်ပြန်ဆုပ်ပြီးတော့ဖက်တာကိုပန်တူးလမ်းကြောင်းဖြစ်တဲ့အထိပြန်ဆုပ်ရမယ်เนาะပြီးမှာไรกลีเท้าเมสเลชันဖက်တာမှာ file လောက်ပေးလိုက် okay ကိုနှိပ်လိုက် delete နဲ့ဖြတ်လိုက် control d เนี่ยเซเลชันဖြောက်လိုက်အဲဒီလောက်ဆိုလို့ရှိရင်တော့ရပြီဒီလိုရှိရင်တော့ eraser tool လေးကိုယူမယ်။မအားတော့ eraser tool မှာအနာသဝါနေတဲ့ပုံပန်းတန်းလေးကိုယူမယ်။ပြီးရင်တော့ flow မှာဒီမှာ60ကျော်80ပေါ့60ခွန်80လောက်ထားပြီးတော့မအားတော့ဒီနေရာလေးမှာ light ဖြတ်ပေးမယ်။တကယ်လို့ဒီလောက်ဆိုရင်နေရဆိုရင်တော့တရားထားပြီးဖြတ်ကြည့်ကြည့်ပေါ့နော်။ ქვენ ကိုနည်းနည်းလောက်ကြည့်ကြည့်လေးထား။ဒီလိုရှိရင်တော့ဒီအပေါ်ကအသားလေးကိုနည်းနည်းဖြတ်မယ်။ကျန်တဲ့ဟာကို close တူနဲ့နည်းနည်းလေးအစာသွင်းပေးမယ်။ဒါတော့နည်းနည်းလေးလိုက်ဖြတ်ပေး။ဒါဒီနေရာလေးတွေတော့နည်းနည်းလေး color မတူဘူးဆိုလို့ရှင်တော့အရင်မဖြတ်နိုင်တဲ့ဒီလောက်လေးပဲထားပေးမယ်။ပြီးရင်တော့ဒီမှာ smooth တူလေးနဲ့ပြန်လျှော်ပေးမယ်နော်။ဒီမှာဒီတူလေးနဲ့ smooth တူလေးနဲ့ပြန်လျှော်ပေးမယ်နည်းနည်းလေး။ဒီလိုမျိုးပဲလိုက်လုပ်ပေးရတယ်နော်။ဒါဆိုလို့ရှင်တော့မှ smooth တူကိုယူလိုက်တယ်ဒီမှာ skin brush ကိုမှတုံးတဲ့အတွက် skin brush ကိုယူပြီးသားဖြစ်နေတယ်เนาะဒီမှာ skin brush ကဒီလိုပုံစံလေးဖြစ်နေရမှာ queen size နဲ့ကြည့်ပေးလိုက်เนาะ skin brush ကဒီပုံစံလေးဖြစ်နေရမယ်เนาะဒီမှာကြည့်လောက်ကြည့်လိုက်ဒီပုံစံလေးဖြစ်နေရမယ်နည်းနည်းပေးသေးပြီးတော့ skin brush နဲ့သူ့ကိုဒီနေရာလေးတွေကိုနည်းနည်းပေးချောလိုက်လို့ရတယ်เนาะအပေါ်ကလေယာဉ်เนาะဒါအသားရောလိုက်တဲ့သဘောပေါ့เนาะဒီလေးပဲနေရာတွေဆိုရင်လည်းဒီတိုင်းပဲနင်းနေပပဆိုလို့ရှိရင်တော့အဆင်ပြေပြီအရင်ရင်တော့မလို့ဒီအောက်နေရာလေးတွေကိုအမတို့ဖြည့်ရှင်တယ်ဆိုလို့ရှိရင်လည်းဒီလိုပဲစားဖြည့်လို့ရတယ်နော်ဒီနေရာလေးမှာ close stand 2ကိုယူမယ်အနာသဝါနေတဲ့ပုံကိုယူမယ်ပထမနေရာတိုင်းပဲအမတို့ဒီနေရာလေးမှာလိုချင်တဲ့နေရာလေးမှာ order နဲ့ click တစ်ချက်ဖြည့်မယ်ပြီးရင်ဒီနေရာကိုဆက်လက်ပေးမယ်။ order နဲ့ click တစ်ချက်ဖြီးပြီးတော့လိုအပ်တဲ့နေရာလေးမှာအစားသွင်းမယ်။မှန်နော်။ပုံနဲ့ကြည့်ကြည့်ရှင်းလိုက်လိုအပ်တဲ့နေရာလေးမှာ sorry လိုအပ်တဲ့နေရာလေးမှာ order ကိုဖြီးပြီး click တစ်ချက်ဖြီးလိုက်။ဖြီးရင်ဒီနေရာလေးတွေမှာအစားဖြီးပေးလိုက်။ order ဖြီးမယ်။ပေါ်လေယာဆိုတော့ပေါ်လေယာကိုအော်တာဖြီးပြီးတော့ကလစ်တစ်ချက်ဖြီးပြီးလို့ရှိရင်တော့လိုအပ်တဲ့နေရာမှာအစာသွင်းမယ်ဒီကောင်အောက်လေယာဆိုတော့အောက်လေယာကိုဆက်လက်ပေးရမယ်ပြီးလို့ရှိရင်လိုအပ်တဲ့နေရာလေးကိုယူပြီးတော့မှာအစာသွင်းမယ်ဒီဘက်ဆိုရင်လည်းဒီလိုပါပဲဘယ်လေယာလဲကြည့်ကြည့်လိုက်ပါတော့ဒါအပေါ်ကလေယာအပေါ်လေယာဆိုလို့ရှိရင်အပေါ်လေယာကိုဆက်လက်ပေးပြီးတော့ order ကိုဖြည့်ပြီးလိုအပ်တဲ့နေရာလေးကို order နဲ့ click တစ်ချက်နှိပ်ပြီးတော့ဒီနေရာလေးမှာလာဖြည့်ပေးမယ layer be layer လဲအပေါ်လေယာဆိုတော့အပေါ်လေယာကိုဆက်လက်ပေးပြီးတော့ order နဲ့ click တစ်ချက်ဖြီးမယ်ပ
ပြီးရင်ဖြည့်ပေးမယ်မိုင်းတော့ control order ဇက်နဲ့ပြန်ဆုပ်လိုချင်တဲ့နေရာလေးမှာ order နဲ့ click တစ်ချက်ဖြည့်ပြီးရင်အသားလိုက်ဖြည့်ပေးcontrol order z pointer sign နဲ့တင် order နဲ့ click တစ်ချက်ဖြည့် control order z order နဲ့ click တစ်ချက်ဖြည့်မယ်ဒီလောက်လေးရသွားပြီဆိုလို့ရှိရင်တော့ဒီဘက်က၄ဘင်းကိုနည်းနည်းညှိရမှာဖြစ်ပါတယ်ဒီဘက်က၄ဘင်းကိုနည်းနည်းပေးညှိရမှာဒါဘယ်လေးရထည့်ရပါလဲအောက်လေးဒီဘက်လေးရအောင်ဒီလေရပါတော့မတော်ဒီလေရကို order နဲ့ပေးပြီးတော့လိုချင်တဲ့နေရာမှာ click တစ်ချက်ဖြည့်ပြီးတော့ဒီမှာနည်းနည်းလောက်လိုက်ညှိပေးမယ်ဒါကတော့ကိုယ်ပုံကပြင်စရာမလိုဆိုရင်ဒီသင်္ကန်းစာကိုကြည့်စရာမလိုเนาะဒါပေမဲ့မလှုပ်ပြတာဆိုတော့ဒီသင်္ကန်းစာလေးကိုဒီလိုမျိုးပြပေးတာပေါ့เนาะဘ ഹു တုဒ္ဒအနေနဲ့ပဲကြည့်ပေါ့လောက်နေထားလဲရပြီဆိုလို့ရှိရင်တော့မတော်ခုနလိုပဲ smart 2ပြန်ယူမယ်ဒီမှာ skin brush ကိုရေးပြီးသားဆိုလို့ရှိရင်တော့ skin brush နဲ့သူ့ကိုနည်းနည်းလေးပေးလျှော့ပေးလိုက်ဒီမှာတော့ရခိုင်နှုန်းကို14လောက်ပဲထားပြီးလျှော့တယ်နော်14 15 20လောက်တွေထားပြီးလျှော့လို့ရပါတယ်မိမိလက်နိုင်တယ်ဆိုလို့ရှိရင်တော့20လောက်နဲ့ထားလျှော့ပါနော်ရပြီဆိုလို့ရှိရင်တော့ဒီ layer နဲ့ဒီ layer ကို control e နဲ့ပေါင်းလိုက်လို့ရပါတယ်ဒီမှာ layer တစ်ခုတွေဖြည့်သွားပါတော့เนาะ control e နဲ့ပေါင်းလိုက်ပြီးတော့သူ့ကိုနည်းနည်းလေးဆက်ချောက်လောက်ထားပြီးတော့ပေးလျှော့လိုက်ဒါတော့အင်းကြီးမှာပါလာတဲ့ဟာလေးတွေကိုနည်းနည်းပါပါလောက်အစားထိုးပြီးတော့လိုက်ဖြတ်ပေးတဲ့ပုံလေးပါတကယ်ချင်းတို့မှာဒီအဆင့်တွေမပါဘူးဆိုလို့ရှိရင်တော့ဒီသင်္ကန်းစာကိုကြည့်စရာမလိုပါဘူးကိုပုံလေးက resolution ကောင်းတယ်တသက်ရဲ့လေးဆိုလို့ရှိရင်တော့ဒီသင်္ကန်းစာကြည့်စရာမလိုဘူးเนาะဒါဆိုလို့ရှိရင်တော့ပုံတွေပြင်တဲ့အခါမှာဒီ glow stand 2ကအရင်ကအသုံးဝင်တယ်ပြီးလို့ရှိရင်ဒီ skin brush ကလည်းဒီမျက်နှာလျှော့တဲ့နေရာတွေမှာအရင်ကောင်းတယ်เนาะ skin brush ဒါကတော့မိမိရဲ့ brush အထဲမှာ photoshop အထဲမှာပေါ့เนาะ brush ကိုသုံးမယ်ဆိုလို့ရှိရင်ဒီ skin brush ကိုထည့်ပေးထားတယ်ဒီလောက်လေးဆိုရင်တော့ရသွားပြီဒါမှဒီနေရာလေးတွေမှာဒီဆွေးကျိုးပုံလေးတွေမကြိုက်ဘူးဆိုလို့ရှိရင်တော့ပြင်လို့ရတယ်เนาะတကယ်လို့ကိုပြင်ရှင်တဲ့ပုံလေးပေါ့ဒါ glow stand 2ကိုပြန်ယူမယ်မာဒီပုံတန်လေးပဲထည့်ရှင်တယ်ဆိုလို့ရှိရင်လည်းထည့်လို့ရတယ်အော်တာပြင်မယ်လိုချင်တဲ့နေရာမှာကလစ်တစ်ချက်ချမယ်ပြီးရင်သူ့ကိုဒီနေရာတိုင်းနေပဲလိုက်ပြီးတော့အစားထိုးပေးလိုက်ဒါကတော့ကိုယ်ထွင်းတဲ့ style ပါပဲတကယ်လို့ဒီဆွေးကျိုးလေးတွေ PSD ပုံလေးတွေတပုံကြီးရှိပါတယ်ကိုထည့်ရှင်တဲ့ဟာလေးတွေကိုကိုထည့်ပြီးတော့သုံးဆန်းလို့ရတာပေါ့နော်ဒါမှန်ပါဒီပုံလေးမှာကို့ပုံဆိုတော့ကိုကြိုက်တယ်လို့လုပ်တယ်2 order ဇက်နဲ့ပြန်ဆုံးမယ်လူကျင်တဲ့နေရာမှာ order နဲ့ click တစ်ချက်ဖြည့်မယ်ပြီးရင်တစ်ခါတည်းဆွေးသွောလိုက်ရင်လည်းရရနော်တန်းပြီးတော့တစ်ခါတည်းဆွေးသွောလိုက်ရင်ရ
Tapi kalau gua pertama pertama kalau macam itu solusinya, kau cai dah kalau leh ubiang lo yaya, no, okay, ni lah iba. Di kalau ubiang macam solusinya, di kalau bau kali ni sen ni iba, dah di mak kau cai dah kalau jual lo yaya, pengen okay, ni lah. Dah solusinya, di mak kau cai dah kalau teh lah iba, no. Solusi no di mana kalau teh biar apa no pilih kelulusan tu ni ada pengli dia belu asal tu la le surau biar apa no tinggal jenuh aku penglu ciri dia kama jadi di sini mah baru sih no di tinggal sahu ciri yang belu bau dah dia aku kena di nali mah kena ya thame dah tu jepen le pilih tinggal lagi no jepen pilih PSC pilih kujai dia hanya tinggal lagi dah mah mah jepen le tinggal bilai mah di pengbi ini tu solusi no di digital printing bulung mah pilih dia dua dah tu jepen le tinggi mah di layak kui ni le biar mah pilih dia dua tu jepen le beting thabe lagi mah no di dia le mah di tinggal sahle ukhana ya thabe lagi mah nak dia tinggal sahu setom mah pilih barai.